ပြည်တွင်းမှာလုံခြုံရေးယူနေတဲ့ရဲတပ်ဖွဲ့ဝင်တွေနဲ့ထောက်လှမ်းအဖွဲ့တွေအားလုံးအရေးသွေးနှိမ့်ချနေတာဟာ2018ခုနှစ်အာလုံးအရှိတွေးနှိမ့်ချနေတာဟာ2018ခုနှစ်အာလုံးအရေးသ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 ွေးနှိမ့်ချနေတာဟာ2018ခုနှစ်အာလုံးအရ
ောက်နေတယ်အခုဒီကူစစ်တာဆီကလည်းအားလုံးကလည်းပြည်သူရွေးချယ်တဲ့အစိုးရဘွဲကဘာမှလုပ်လို့မရဘူးတက်ကဲဦးစီးချုပ်အောက်ကအဖွဲ့အစည်းတွေကပဲလုပ်နေတာပဲအဲ့တော့2008အခြေခံဥပဒေကြောင့်မလို့ဒီရဲတွေအည်သွေးရတအားကြတို့ပြည်လုံခြုံရေးနဲ့ပတ်သက်လို့တမတော်ကြီးကိုပြောတာမဟုတ်လို့တမတော်ကြီးကိုနိုင်ငံတော်ကာကွယ်နေတဲ့တမတော်ကြီးကတော့တပိုင်းပေါ့ဒါတိုးတော့ပြည်တွင်းလုံခြုံရေးကိုယူတဲ့အဖွဲ့အစည်းတွေပေါ့ရဲပါဝင်ထောက်လှမ်းရေးအဖွဲ့အစည်းတွေအားလုံးရဲ့အည်သွေးရတော့လုံးဝနှိမ့်ကြနိုင်ငံရေးသမားကိုဖမ်းဖို့နဲ့ဆန္ဒပြတဲ့လူတွေဖမ်းဖို့လောက်ပဲအသုံးတည့်တယ်လုံခြုံရေးအားနည်းချက်ကြောင့်လောက်ကျန်တက်ဖြတ်ခံခဲ့ရတဲ့ဥက္ကဋ္ဌရဲ့ပြည်တော်ပြန်ခီးစဉ်မှာပြည်ချင်းဝင်ကြီးဌာနကပြည်တော်စုဝင်ကြီးဒေါက်တာဖေမြင့်ဦးဆောင်တဲ့မြန်မာကိုယ်စားလှယ်အဖွဲ့ထဲမှာပြည်ချင်းဝင်ကြီးဌာနနေစေရဝင်ကြီးဌာနတို့ကအကြီးအကဲတွေလည်းပါဝင်ခဲ့ပါတယ်။ဒါကြောင့်အဲ့ဒီလိုခီးစဉ်မှာလုံခြုံရေးအပြည့်အဝတာဝန်မယူတာကလုံခြုံရေးဆိုင်ရာအားနည်းချက်တွေဖြစ်တယ်လို့နိုင်ငံရေးသမားတွေကပြောပါတယ်။ပြည်သူတွေလုံခြုံမှုတာဝန်ယူထားတဲ့ပြည်ထောင်စုအောက်ကရက်တက်ဖွဲ့အားနည်းတာဟာအစိုးရအားနည်းတာနဲ့အတူတူပဲဖြစ်တယ်လို့ဒီမိုကရက်တစ်ပါတီမြန်မာရဲ့ဥက္ကဋ္ဌဖြစ်သူကပြောပါတယ်။ဌာနတစ်ခုချွေးနေတာအစိုးရချွေးနေတာပဲတူတူပဲနော်ကျတော့ပြည်ရေးမှာချွေးနေပြီနဲ့အစိုးရချွေးနေတာပဲအစိုးရနေပြည်ရေးမှာချွေးရုံမရှိအောင်သူတွားမရှိဘူးနော်ဒါကတော့အားလုံးကိုဒါသူဌာနတစ်ခုလေးလို့ပြောလို့တော့မရဘူးဒီဌာနမှာချွေးနေခုဌာနမှာချွေးနေဒါအစိုးရချွေးနေတာပဲဆိုတော့အစိုးရကြီးအားလုံးရဲ့တာဝန်ယူပြီးတော့သူကချွေးနေနေရမချွေးအောင်လုပ်ပေးရတယ်ပြင်ဆင်ပေးရမှာပေါ့နော်အဲဒါလုံခြုံရေးကိစ္စဆိုတဲ့အခါကျတော့ပြည်ရေးနဲ့ဆိုင်တာပေါ့နော်ပြည်ရဲတဲ့ဆိုင်တော့ပြည်ရဲကသူ့အတူလုံခြုံမှုရှိအောင်အစီအစဉ်တွေသူပြန်လုပ်ပေးရတယ်ပြန်လုပ်ပေးရမှာဆိုတာအစိုးရဘက်နဲ့လောရပါမယ်ဆိုတော့ဟိုတခုလေးကမင်းပြည်ရဲကဒါအတုံးချဘူးပြောလို့မပြရဘူးเนาะသူအတုံးချတာတော့မှန်တော့မှာပေါ့เนาะမှန်မဲ့ဒါပြည်ရဲရဲ့အတုံးချတာအစိုးရတာဝန်ရှိတယ်လေဥက္ကဋ္ဌရဲ့အမှုအပါဝင်အခုလပိုင်းတွေမှာလက်နက်ကင်ပြီးအမှုကျန်းစီတာစတဲ့အမှုကြီးတွေဖြစ်ပွားခဲ့ပြီးတရားခံတွေကိုမမိနိုင်သေးတာကလည်းနိုင်ငံတော်နဲ့နိုင်ငံသားပြည်သူလူထုရဲ့အသက်စီးစိမ်အိုးအိမ်တွေမှာဘယ်နေရာမှာမှလုံခြုံရေးမရှိသလိုဖြစ်နေတယ်လို့စစ်နေပညာရှင်တွေနဲ့နိုင်ငံသားတွေကပြောပါတယ်။ဥက္ကဋ္ဌလုံခြုံခံခဲ့ရတာနဲ့ပတ်သက်ပြီးရဲဘက်ကတော့တိကျတဲ့ထုတ်ဖော်ပြောဆိုမှုတွေကိုအခင်းဖြစ်ပြီး24နာရီကျော်တဲ့အထိပြောဆိုတာမျိုးတွေမရှိသေးပါဘူး။ကျွန်တော်ကလင်းဆက်အောင်ပါ